အားလုံးပဲမင်္ဂလာပါကျွန်တော် James West ဒီနေ့မှာတော့ကျွန်တော် physical mode ဆိုတဲ့ Minecraft နဲ့ထပ်ပြီးမှ Minecraft ကိုတောင်းတော့အောင်လက်ကြည့်ပေးကြပါကျွန်တော် open mode နဲ့ရောက်တော့ဒါပေမဲ့ကျွန်တော်ဥစား PND နဲ့မိချင်တယ်ယူလာမယ်ဘုံရင်ခွဲပြီးမှပြင်လဲဆိုတော့တည်တယ်ဒီထဲမှာမီးချက်ကလာပြောင်းမီးချက်ချမတူပြပြောရလို့ဟုတ်对ကျန်နေပါလားအိုးမီးကြီးကွဲသွားမိုက်တယ်ဟာ Oh my god ဒီကြီးရလေးဝတ်တက်သွားနော်ကွဲပန်းကွဲပြီးတော့မိုက်တယ်ပါဒီမျိုးကရှောက်ဆန်းကြည့်တော့မယ်ကျွန်တော်ဓာတ်ယူပြီးတော့နွားကိုရိုက်ကြည့်မယ်နွားတွေဘယ်လိုလုပ်လဲဆိုတော့စမ်းကြည့်ကြနွားကြီးပြေးသွားတယ်ရုပ်သေးသေးပဲကျောင်းဆန်းဆန်းကြည့်တယ်ကျွန်တော် description မှာ link ချပေးထားတယ်အမှပတ်တောင်းလိုက်ပါဒီလိုโอ้ကြော်တုံးနေပြိုးကြအောင်မိုက်တယ်ကျန်နေနဲ့ခွဲကြည့်အောင်ကြောက်ဂူကြီးများအကုန်လုံးပြိုးကြအောင်โอ้ဂူကြီးပြိုးကြပါနော်တောင်းအပြင်ခဏပြန်ထောင်းမယ်တော့လည်းလောက်တင်ခုတ်ကြည့်အောင်ဟိုဒီဘောအဲ့ဆို Spider Player တော့မှာတုံးတယ်တွားလို့လဲဆိုတော့တင်ချက်ဖို့လိုက်တာနဲ့ပုံရတာအဲကျွန်တော် Game of Free တဲ့ကနေ Spider ပြောင်းလာဆက်ဆော့ကြည့်ကြောက်ကြတယ်တင်ခုတ်လိုက်တာအကုန်လုံးကြိုးကြအောင်တမင်လုံးကြိုးကြအောင်အဲတင်ခေါ်လာမြန်လို့တင်ခေါ်မြန်တွေ့လားဒီဗီဒီယိုပြီးသွားရင်နောက်ဗီဒီယိုကျရင်ဘာမို့တွေစမ်းဆော့ပြအောင်လဲဆိုတော့ comment မှာရေးကြလို့ရတယ်နော်ကျွန်တော်ကိုယ်လုံးစမ်းဆော့ပြအောင်ကျွန်တော် free ပြန်ပြောင်းလာTNT ဖောက်လို့ကောင်းတယ်ဘာလို့လဲ TNT ဖောက်ရင်မိုက်တယ်တကယ်လုံးဝခင်းရတိုင်းဒီကြီးတွေပတ်တယ်ရှုအော်ဒီတူဒီTNT ယူထားဖို့လေဖောက်ကြည့်နေကြီးတွေ့ကြလာပြီတခုထိုးလာ Spider မှာ Mine တူးမယ်ဆိုရင်အဆင်ပြေနေကြီးတွေ့ကြနေရတော့ဆိုTNT တွေအများကြီးချပြီးတော့ပြန်ဘောဘုံနဲ့ပြချပြီးတော့ပြောင်းနေကြည့်တယ်ကျွန်တော် BG ပြောင်းမလားမသိဘူး BG ပြောင်းရင်တော့ Game Craft ဝိုင်းတော့ထောင်းအောင်နောက်ဆန်းတက်ဆောင်PC ရတဲ့ကောင်းမနေတက်တယ်ဖြစ်သွားပြီဖြစ်သွားပြီသွားပြီ
ခုနက green crab ကိုကျွန်တော် raw တစ်ထောင်းလိုက်ရတယ်ဗျာကျွန်တော်ဘာထက်သမ်းမှမသိဘူးပြည့်မြည်ကြီးပေါ်မှာကြောက်ခဲလုံးနေထွက်ကြဲဆက်ထပ်ပြကြည့်ပြည့်မြည်ကြီးတော့ကြောက်ခဲလုံးနေထွက်မိုက်တော့မိုက်တယ်ကွာဒီလိုပေါ့ကျွန်တော်လည်းဘာလုံးနေမှမသိဘူး6ဆန်းဒီပင်ခေါင်းနဲ့ကိုလိုက်ဖြတ်အဲ့တောင်အောက်ကဟာဖြိုကြည့်အောင်တောင်းကြီးတစ်ခုလုံးဖြိုကြပါမလားစမ်းကြည့်ကြအိုးဖြိုအဲ့တော့အကုန်လုံးတော့ပြုံးကြပါနည်းနည်းပဲ့ကြအောင်ဒီစတိုင်အဲ့လိုနည်းနည်းပဲ့ကြအကုန်ထိုးနေကြံဒီမှုထည့်ပြီးထိုးထားတယ်ပြီးကြည့်ပါမီးလောင်အောင်အဲ့ကျွန်တော်ဒီနေ့တော့မလုပ်ပါဘူးနော်အားလုံးတော့တန်လေးကြအောင်